အော်တိုဘာလအတွင်းပြည်သူ့ဘဏ်နိုင်စီကိုစစ်ကောင်စီတပ်ကနေပြည်သူ့ဘက်ကိုပူးပေါင်းလာတဲ့စစ်တီစက်တယောက်ရှိပြီဖြစ်တယ်လို့တာဝန်ခံစီကနေသိရပါဗျ။လာပူးပေါင်းတဲ့စစ်တီတွေဟာရှေ့တန်းက24ရာတောင်းလိုင်းအဖွဲ့တွေစီကနေဆက်သွယ်ပြီးဝင်ရောက်လာတာပြည်သူ့ဘဏ်နိုင်ကသူတို့ကိုအခြေခံအတုံးဆောင်ပစ္စည်းတွေနဲ့စားစရာတွေပံ့ပိုးပေးထားတယ်လို့ဆိုပါတယ်။ အော်တိုဘာလအတွင်းလာရောက်ပူးပေါင်းတဲ့တပ်တွေကကရင်ပြည်နယ်၊ကြာရင်စိတ်ကြီးမြို့အတွင်းစစ်ရေးလှုပ်ရှားနေတဲ့ခမာယာ၄၃၂၊စာအာယာ၉၁၈၊ရန်ကုန်တိုင်းမော်ဘီအခြေစိုက်ခမာယာ၉၁၀၊စကိုင်းတိုင်းမုံရွာအခြေစိုက်ထပါယာ၉၂၉နဲ့တန်ဖြူစရက်ရဲစခန်းကရဲတပ်ချက်တို့ဖြစ်တယ်လို့သိရှိရပါတယ်။ ပြည်သူဘက်ကရက်တီပြီးအမြင်မှန်ရလာတဲ့အတွက်ဝမ်းသာပြီးတခြားသူတွေအနေနဲ့လည်းပြည်သူတွေကိုတတ်နေတဲ့ဘက်ကနေပြည်သူဘက်ကိုရက်တီရင်ပိုကောင်းတယ်လို့ပြည်သူ့ဘဏ်တိုင်တာဝန်ရှိသူအင်ဂျင်နီယာတက်ကတက်ချက်ကြီးကပြောကြားခဲ့ပါတယ်။ပြည်သူဘက်ကူးပြောင်းလာတဲ့စစ်သားတွေအနေနဲ့စစ်ကောင်စီတပ်ဖက်ကိုပြန်တိုက်ခိုက်ခြင်းစိတ်ရှိပေမဲ့လှုပ်ပြီးတိုက်ခိုက်လို့မရသေးဘူးလို့လည်းပြောပါ
နေတဲ့တဝဲပကဖအိုစစ်ကြောင်းရဲ့မိုးမဲ့တင်းနဲ့ဆင်းမွဲဖို့နွေမာလာ၃ရက်နေ့ကပြုလုပ်ခဲ့တယ်လို့တဝဲပကဖကနွေမာလာ၅ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အခမ်းအနားမှာစည်ရေးပြတာအလေးပြုတာမိန်ကုံးပြောတာနဲ့သစ္စာရေးတောက်တာတို့ပြုလုပ်ခဲ့ကြတယ်လို့ဆိုပါတယ်။နွေမာလာ၃ရက်နေ့ဟာအိုစစ်ကြောင်းရဲ့တပ်ဖွဲ့တစ်ခုဖြစ်တဲ့အိုစစ်အဖွဲ့ရဲ့တည်ထောင်တာတစ်နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်တဲ့အတွက်မိုးမဲ့တင်းနဲ့ဆင်းမွဲစည်ရေးပြအခမ်းအနားမှာပူးပေါင်းပါဝင်ခဲ့တယ်လို့အိုစစ်အဖွဲ့ကပြောပါတယ်။အဲ့ဒီအပြင်တဝဲမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တဝဲပကဖရဲ့အမှတ်တံဆိပ်ကိုလည်းနိုဝင်ဘာလ9ရက်နေ့ကနေစပြီးအရင်အသုံးပြုခဲ့တဲ့တံဆိပ်အစားတံဆိပ်အစ်စ်ကိုစတင်အသုံးပြုသွားမယ်လို့ကြေညာခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကလမ်းညွှန်ချက်နဲ့အညီတဝဲပကဖကို2021ခုနှစ်အောက်တိုဘာလ3ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့9ဖွဲ့နဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးနှစ်နှစ်ပြည့်ချိန်မှာ drone တပ်ဖွဲ့စစ်တပ်ဖွဲ့စတဲ့တပ်ဖွဲ့တွေကိုထည့်သွင်းဖွဲ့စည်းနိုင်ခဲ့ပါတယ်ရှင်။လူမှုကွန်ရက်စာမျက်နှာနဲ့ mobile application website တွေကနေ ebook ထုတ်ဝေသူတွေအားလုံးကိုလုပ်ငန်းလုပ်ကင်ခွင့်လက်မှတ်ရယူဖို့နဲ့လက်မှတ်မရှိဘဲလုပ်ကင်နေရင်အရေးယူမယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကနိုဝင်ဘာလ3ရက်နေ့မှာအသိပေးစာထုတ်ပြန်ပါတယ်။ online အသုံးပြုပြီး ebook လုပ်ကင်နေကြသူတွေဟာပုံနှိပ်ခြင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေမှာထုတ်ဝေစာအတိတ်ပဲဖွင့်ဆိုချက်နဲ့အကျုံးဝင်တာကြောင့်ထုတ်ပြန်ထားတဲ့စီမင်းစည်းကမ်းနေနဲ့လုပ်ကင်ဖို့လိုကြောင်းအသိပေးထားပါတယ်။ebook ထုတ်ဝေဖြန့်ချီသူများကဥပဒေပုံမှန်15အရာလုပ်ငန်းအတိမတ်ပြုလက်မှတ်ရယူဖို့နဲ့ထုတ်ဝေစာပုံမှန်8ပါစည်းကမ်းချက်များနဲ့အညီရေးသားထုတ်ဝေဖို့ဤဥပဒေ15ခခွေနဲ့အညီ ebook soft copy 5အုပ်နဲ့5ဆောင်ကိုမူပိုင်ခွင့်နဲ့မှတ်ပုံတင်ဌာနခွဲသို့ပေးပို့ဖို့လိုအပ်တယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်တဲ့အသည့်ပရိစ္ဆာအရာသိရပါတယ်။လိုက်နာဆောင်ရွက်ခြင်းမရှိဘဲပြက်ကွက်ပါကတည်ဆဲဥပဒေများနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့သိရှိရပါတယ်ရှင်။မကွေးတိုင်းရောဒေတာကံကောမြို့နယ်တောင်ခရင်ကျေးရွာနယ်မြေရဲစခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။နိုဝင်ဘာလ3ရက်နေ့မနက်ပိုင်းမှာကံကောမြို့နယ်မေးရွာနယ်မြေရဲစခန်းကိုကာကွယ်ရေးအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်မီးရှို့ဖျက်ဆီးပြီးတဲ့နောက်ညပိုင်း12နာရီလောက်မှာတောင်ခရင်နယ်မြေရဲစခန်းကရဲနဲ့စစ်သားတွေဟာအနီးဝန်းကျင်ကမြောက်ခရင်ကျေးရွာရဲစခန်းဘက်ကိုစခန်းစွန့်ခွာထွက်ပြေးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။နိုဝင်ဘာလ၄ရက်နေ့နေ့လယ်ပိုင်းမှာတောင်ခရင်ကျေးရွာနယ်မြေရဲစခန်းကိုကံကောခရိုင်တရင်များ ABSDF Column 3နဲ့ရဲကြီးပကဖတွေကနယ်မြေရှင်းလင်းရေးလုပ်ပြီးမီးရှို့ဖျက်ဆီးခဲ့ကြတာဖြစ်ပါတယ်။တောင်ခရင်ကျေးရွာမှာနေထိုင်တဲ့လူဦးရေ4000ကျော်ရှိပြီးရဲစခန်းကလက်နက်ကြီးနဲ့ပစ်ခတ်တာပြူစော်တီးရွာတွေအဖြစ်ပြောင်းလဲခံရတာတွေရှိတာကြောင့်ဒီနှစ်ဇွန်လကတည်းကဒေသခံ3500ကျော်ဟာရွာပြင်ထွက်ပြီးတော့တိမ်းရှောင်နေကြတာဖြစ်ပါတယ်ရှင်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းမြောက်စည်းရွာရဲစခန်းစခန်းသိမ်းတိုက်ပွဲမှာဒေသခံကာကွယ်ရေးပူးပေါင်းတပ်တွေဘက်က3ယောက်ကြာဆုံးပြီး2ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ CDF KKG ရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။နိုဝင်ဘာလ3ရက်နေ့မနက်ပိုင်းကဒေသခံကာကွယ်ရေးပူးပေါင်းတပ်ဘက်ကမြောက်စည်းရွာရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်က၄ချောင်းပစ်ကူ2ကြိမ်အသုံးပြုခဲ့ပြီးနိုဝင်ဘာလ4ရက်နေ့မှာတော့စခန်းကိုသိမ်းနိုင်ခဲ့တယ်လို့ဆိုပါရယ်။ကာကွယ်ရေးအဖွဲ့တွေဘက်က3ယောက်ကြပြီးစစ်ကောင်စီတပ်ဖက်ကလည်းထိခိုက်မှုများကလေကြောင်းကနေကင်းမှ2ကြိမ်ညမှ2ကြိမ်စုစုပေါင်း2ကြိမ်လာပစ်လို့အဲ့ဒီတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားတွေနဲ့ရဲတွေထိခိုက်ကြဆုံးမှုရှိထားပြီးလက်နက်ခဲရဲတွေလည်းတင်ဆက်ရမိထားတယ်လို့ CDF KKG ပြန်ကြားရေးတာဝန်ခံကပြောပါရယ်အဲ့ဒီတိုက်ပွဲကြောင့်ကြော်ရွာအုပ်စုကမြောက်စည်းရွာခုံတိုးမြို့သားရွာနဲ့တောင်စည်းရွာကဒေသခံ9000ဝန်းကျင်လောက်ဟာတောတောင်တွေထဲမှာတင်းရှောင်နေရပါရှင်
Kanjirang Mune, Patay Moya, Kalan Biga, Sito Lao Manu, Mala Liani, Nyakona Nijoga, Milan Gabi, and Muda Leo Tigaitan, Yagelu, Mukani Sigani Tiaware, Milan Mugo, Patay Kaya Mita, Kanjirang Mune, Mita, Daga Nemi, Mita's Kanga, Mita Tapawini, Brida Apoidiga, Wango Nyenta Kabi, Konanai, Minilizema, Minyan Dorelo, Mita Uzi Tanama, Dawin Shidu Diaga, Divigo Piovare. Misa Ten Long Jayare Jangine, Songsha Mutan Mogo, Songs and Niron Pippi, Dan Yashi Durigaro, Soinzia, Mashiro Bulu Biovare. Begin in the town of Satakuni Zonla de Nigale, Kanji Dang Mio, Amade Yakwe, Miumazi, Milan Geba Direction. Eauri Dang Kanji Dang Mione, Amadon Yakwe, Patay Moya Galambi Mashide, Usan Aung Lanza Si Dolang Yoma, Nue Mala Lieni Nyabanga, Milan Mupiopa Gerelo, Yama Mita Tanajoga Topia Mare. Milan Muha, Siko Rawani, Satengebi, Beke Yamashi, Elotama, Danya, Tata, Langan, Takuma, Miku said Langjangebare. Elotamari, Pijare, at the Tonsejo, and Muta Nayoga, Milan Mupin Tan Dayane, Jan Muta Nayogaro, Migo, Mo, Yasha, Danya, the Choyashike, Lutiavare. Milan Mugo, Nyakuna Nai, Satomine Lama, Yakuan Niduriga, Mita Tapuego, Ponsa, Jogera, Pippi, Patin Kaya, Mita, Ganjidang Mune, Taga, Nemi, Mita Duga, Minyan Tayen, Tonsi. Mita ye de yen nasi. Fong min yen de yen de zero nen yen de kare lutishiawai. Daya yashi dure dega, soin yadu neyago, but they mu seyongo, posang pitabi. Masoin yare neyagoro, ganjidang mu pidu seyongo, parmi yeta atene. Mijang dea attention in a posang pitai lutiawarishin. Sagainai canimu ne, tenem ye drema, noe malang hyene, managona, jogani satenga, sakansi, dene, dida can bidu kawai, dedu, type web, pipani, elo, dida canisiani, diavare. Sakansi, dedriha, canimu segangani, modoshi, sine, son sin lara pipi, young men won you are segang anima, napapikamu, pinira, lo, dida caniga, biovare. Sit them all tonsiga, wachangi, segang, dedema, down de nebi, now ten modo laziga. Mutho you are Sigamma down the nigga. She be model, they de zigaro down the nere, model rego, papi, kinle, pinira, miarelo, dina can, naji, you are that yoga biovare. That web you want it, a dread, chinrim, you can be my shire, jay, you are sangayaga, dina can, town and chia, near some quatra binia, lutiavaration. Kini binema, sikonsi, daga, lijangani, bonje, dakai biama, mapau gueve, jangere, bondi rigo, don't you be, drong bondi, ipit, bianle, tolo nire, look, di do as do a puega biovare. Tolo mugo, natalna sena kune, ala bangani, a kuchen di bilonira lo, nibinya, tapanye, a puet, di do as do a puet, usantu, go ojiga biojavare. Sikonsi go, nibinya by insaya, dolan, dakaibo, dre, yandi, look at dajang, mapau gueve, bondi rigo, bianle, don't you go season up pide lo sovare. Pongdi Tok Daga at the Nye Miare Dwe Seasoned the Jane Miedri Ta Kaindre Niyabi Sikongsi Dago Yare Bagani Do Lambo Mepimene Loyame Yat Kupita Jang Kayusai Bi Tolo Nire Luku Jigab Yoware Sikongsi Daye Mabau Gwebe Jan Shinire Diana Se Mama Glasta Pongdi Pong Naya Pong Aya Sare Pongdi Amusa Song Lin Quanalong Ti Do You Be Drone Pongdi Pong Aya Jogo Mibima Don't You Gabi Pite Lu Subare Drone bong di rego, kyin ni bine ne, shan bine dang mai nga, mi bine dai wari ma, tong biu ni ge bi. Go rin drone di twin mune, ni bine ya bain sanya, tau ku biu long andi go le, dun nin jeje biu long ni elu di shi ya bari shen. Sakai nai ke u ye u galan pe ma shi re, dagara yuwa ne, nian thang yuwa cha, mu deng chang ani ma da sui ta re, ea li ze lao shi re, sakang si da ta re ga. Nui ma la li e ni nya kona nai lang ma sakang go sun kwa da ba re. Eri taing da sakang go ne mi shen le ya ma chao se ma ma da long, si engji da te, bang mi da te ne, panet da yen, mo ga engji da te, bang ga sang a long ne. Lune asang shilongo dida kagwe apwedika tengse yashi gere lo di shi ya bare. Sakhan sun kwa daare sikang si ea leze ya. Ye uga ne ka ji nasi ne ye u kaya yongo toya bubang gere lo miya miya dwe shi tu si ka ni di ya bare. Ke umyo boma yes kan se yong ne. Men tai tai tong niyako taswe tata lo ke umyo ne dwe ma le ma ji do ma daung la. Bien daung yuwa te go mu deng chang saare nga niya ma piu so tiri ne atayin cha taswe tare lo ke umyo ne ocho yi apwe wintu uga biyo ware shen.
ထိုင်းနိုင်ငံတခရိုင်မဲဆောင်မြို့မှာအထောက်ထားမဲ့မြန်မာနိုင်ငံသားရှစ်ယောက်ကိုဖမ်းဆီးရမိခဲ့တယ်လို့နိုဝင်ဘာလ၄ရက်နေ့မှာတခရိုင်လူဝင်မှုကြီးကြပ်ရေးဌာနကထုတ်ပြန်ပါတယ်။နိုဝင်ဘာလ၃ရက်နေ့မှာမဲဆောင်မြို့အမှတ်1ကျေးရွာမှာစစ်ဆေးနေစဉ်မနက်9နာရီအချိန်ကအထောက်ထားမရှိဝင်ရောက်လာတဲ့မြန်မာနိုင်ငံသား၂ယောက်ကိုဖမ်းဆီးရမိခဲ့တယ်လို့မွန်လွယ်၃နာရီခွဲမှာလဲစစ
မြန်မာနိုင်ငံသားတယောက်ကိုဖမ်းဆီးရမိခဲ့လို့နေ့လယ်တနားရီအချိန်မှာလဲမြန်မာနိုင်ငံသားနှစ်ယောက်ကိုထပ်မံဖမ်းဆီးရမိခဲ့တယ်လို့သိရှိရပါတယ်။မဲဆောင်မြို့ဘန်ဟိုင်းဟမ်ပင်စစ်ဆေးရေးဂိတ်မှာလဲနေ့လယ်17နာရီကျော်ကစစ်ဆေးနေစဉ်အတွဲနေထိုင်ခွင့်တပ်တန်း428ရဲ့ကြော်ခဲ့တဲ့အသက်39နှစ်အရွယ်မြန်မာနိုင်ငံသားတယောက်နဲ့နေထိုင်ခွင့်တပ်တန်း229ရဲ့ကြော်ခဲ့တဲ့အသက်38နှစ်အရွယ်မြန်မာနိုင်ငံသားတယောက်ကိုဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်ရှင်။ထိုင်းနိုင်ငံတခရိုင်မဲဆောင်မြို့မှာရှိတဲ့အထည်ချုပ်စက်ရုံတွေမှာလုပ်ကင်နေကြတဲ့မြန်မာအလုပ်သမားတွေဟာလက်ရှိမှာအလုပ်ရှင်တွေကဈေးနှိမ်တာကြောင့်စာဝတ်နေရေးအခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့မြန်မာအလုပ်သမားတွေကပြောကြပါဗျ။မဲဆောင်မြို့မှာရှိတဲ့အထည်ချုပ်စက်ရုံတွေဟာတရားမဝင်အောက်လန်းကလာသူတွေကိုဈေးနှိမ်ပြီးဦးစားပေးအလုပ်ခက်နေလို့သိရပါဗျ။မနက်၈နာရီကနေည၁၂နာရီထိမိုးချုံမှဘတ်300အများဆုံးရပြီးအိမ်လားကရေပိုးနဲ့မီးပိုးနှုတ်မှဘတ်1000လောက်သာကျန်တယ်လို့ပြောပါဗျ။တချို့ကိုတလလုံးခိုင်းပြီးလစာမပေးဘဲအလုတ်ထုတ်လိုက်တယ်လို့အလုတ်သမားတယောက်ကလည်းသူ့အတွေ့အကြုံကိုပြောပါရယ်မဲဆောင်မြို့အထည်ချုပ်စက်ရုံတွေဟာထိုင်းလူမျိုးပိုင်စက်ရုံတွေရှိတယ်လို့မြန်မာလူမျိုးတွေကပလိတ်ကျွေးပေးပြီးဖွင့်ထားတဲ့စက်ရုံတွေလည်းရှိကလစာမရှင်းပေးဘဲခိုင်းနေတာတွေလည်းရှိနေပါရယ်အာနာသိမ်းပြီးတဲ့နောက်မဲဆောင်တမျိုးလုံးမှာရွှေပြောင်းမြန်မာ2သိန်းကျော်ရှိပြီး3သိန်းနီးပါးလောက်ကအထည်ချုပ်စက်ရုံတွေမှာလုံနေကြရတယ်လို့သိရပါတယ်ရှင်ချင်းပြည်နယ်မတူပီမြို့နယ်မှာစစ်ကောင်စီတပ်ကမြို့ရင်းနေပြည်သူတွေကိုခရီးသွားလာခွင့်ပိတ်ပင်ထားတယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကမတူပီဟာခါလမ်းမှာစစ်ကောင်စီတပ်ဆွဲထားတဲ့ခရိုင်ရုံးကို CDF မတူပီဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်ပိုင်းမြို့ရင်းမြို့ပြင်အသွာလာကန့်သတ်ထားတယ်လို့ဒေသခံတွေကပြောပါရယ်သွာလာငယ်ပိတ်ပင်ထားတဲ့အတွက်ကုန်စည်နှုန်းတွေမြင့်တက်နေပြီးရိတ်ခါပြတ်သွားမှကိုဒေသခံတွေကစိုးရိမ်နေကြပါရယ်မတူပီမြို့ထဲမှာလျှက်စစ်မီနဲ့ရေပြတ်တောက်တာ9လခန့်ရှိနေပြီးဖြစ်နွားနောက်တွေလဲခွာနာရှာနာယောဂါဖြစ်ပွားနေပေမဲ့မင်းတက်မှာစေကူတာဖို့သွာလာခွင့်ပိတ်ထားတော့သွာလို့မရဘူးလို့မိသားခံတယောက်ကပြောပါရယ်ပြီးခဲ့တဲ့ဩဂတ်လတုန်းကလည်းမိုးတဲထန်စွာရသောနဲ့အတွက်မတူပီမြို့ရဲ့ကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့မတူပီဟာခါလမ်းပျက်စီးသွားတဲ့အတွက်ကုန်ပစ္စည်းတည်ယူဖို့ခက်ခဲနေတယ်လို့အခုစစ်ကောင်စီကမြို့ပြင်ထွက်ခွင့်ပိတ်လိုက်တဲ့အတွက်ရိတ်ခါပြတ်မှာကိုဒေသခံတွေကစိုးရိမ်နေကြတာပါရှင်ချင်းပြည်နယ်မင်းတပ်မြို့နယ်16မိုင်နယ်ပန်းစကန်ကြားရှိအများပြည်သူသွားကားလမ်းကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကနိုဝင်ဘာလ4ရက်နေ့မနက်10နာရီခွဲမှာလေကြောင်းကနေဘုံ6လုံးနဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်လေကြောင်းတိုက်ခိုက်မှုကြောင့်ပန်းစကန်အနီးလမ်းစုံကားလမ်းဘေးလူနေအိမ်3လုံးပျက်စီးခဲ့ရတယ်လို့ဆိုပါရယ်ပုံကျဲခံရတဲ့နေရာဟာမင်းတပ်မတူပီကြားက16မိုင်ကနေတခြားရွာတွေကိုသွားတဲ့လမ်းစုံဖြစ်ပြီးတိုက်ပွဲဖြစ်တဲ့အတံမကြားရပဲစစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့လည်း9ချိန်ပစ်တယ်လို့မင်းတပ်မြို့ခံတယောက်ကပြောပါရယ်မင်းတပ်အခြေဆိုင်ခလာယာ224ဘက်မှာလည်းကျေးရွာတွေထဲကိုလက်နက်ကြီးနဲ့ပစ်ခတ်မှုတွေနေ့စဉ်နီးပါးလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောကြပါရယ်ရှင်ကချင်ပြည်နယ်မြကြီးနောင်မိုးကောင်းရထားလမ်းကိုမိုးကောင်းဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလုံခြုံရေးရတာဝန်မယူကြောင်းထုတ်ပြန်ပြီးတဲ့နောက်ပြည်နယ်ဝန်ကြီးချုပ်ကမီးရထားတလားတတီအခမဲ့စီးနှင်းခွင့်ပြုမယ်လို့ပြောဆိုလိုက်ပါတယ်။မြကြီးနောင်မိုးကောင်းမီးရထားခီးစဉ်ကိုနိုဝင်ဘာလ1ရက်နေ့ကနေစတင်ကနိုဝင်ဘာလ9ရက်နေ့အထိတပတ်တာအခမဲ့စီးနှင်းခွင့်ပြုမယ်လို့ကြေညာခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်လုံခြုံရေးအရာဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတာဝန်မယူဘူးလို့ထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာပြည်နယ်ဝန်ကြီးချုပ်ကရထားဝန်ဆောင်မှုကုန်ကျစရိတ်တွေကိုစိုက်ထုတ်အကုန်ကျခံပြီးနောက်ထပ်တလားတတီအခမဲ့ထက်မှန်စီးနှင်းခွင့်ပြုသွားမှာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါဗျ။မြကြီးနားမိုးကောင်းမြရထားလန်းကိုတလားတတီအခမဲ့စီးနှင်းခွင့်ပြုသွားမှာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံကချင်ဒီမိုကရေစီတက်မတော်ကချင်အထူးဒေသတက်အဖွဲ့ချုပ်ထာဝရငြိမ်းချမ်းရေးအဖွဲ့ဥက္ကဋ္ဌဇဂုံတက်ရင်ကိုနိုဝင်ဘာလ2ရက်နေ့မှာစစ်ကောင်စီကပြုလုပ်တဲ့ဝနကြော်ထင်ဘွဲ့ဂုံပြူမှတ်တမ်းလွှာပေးရပွဲမှာကချင်ပြည်နယ်ဝန်ကြီးချုပ်ခတ်ထိန်နန်ကပြောကြားခဲ့တာလည်းဖြစ်ပါတယ်။မြကြီးနားမြို့နယ်နဲ့မိုးကောင်းမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ PDF တွေကမကြာခဏထိတွေ့တိုက်ပွဲတွေဖြစ်ပွားလေရှိပါတယ်ရှင်။မုံရွာမန္တလေးလမ်းမပေါ်ရှိစစ်ကောင်စီစခန်းတွေကိုဒေသခံကာကွယ်ရေးအဖွဲ့တွေစုပေါင်းပြီးတိုက်ခိုက်သိမ်းပိုက်နေတာကြောင့်မုံရွာမန္တလေးလမ်းကိုရက်အကန့်အသတ်မရှိပိတ်ထားတယ်လို့လိုင်းကားမောင်းသူတွေကပြောပါရယ်။
Noemala Leni Manet saw by Nga, Moya Mandri Lama Jibeshi, Sakong Sine, Pusodimia, Nitine, Sisi, Kedigo, Didaka, Kawai, Tapori, Supambi, Taikai thing by Nirajang, Lamango, yet can the machine, Sakong Siga, Pay Taraba. Dimanet saw by Taikai Muma, Kemo, a jaw, Chow Miao Kim, Miabalesi, and Shima, Tasretare, a yako, Miabaleke, go, Taikai thing by Nambi, Swayetes, Sizan Gane, Mouge Gole, Taikai Nirelo, Dolay, Yeborigab Yobare. Moya Mandaligo, Bosan Bede, Ki, the Din, Gagay Dule, Noemala, Leenigani Sabi, Yakan, the Machine Pay Tayadlo, Luna Dinile, Tolaque Miabau. Moyangani, Mandalay, Pion Lingo, Jangwa Debi, Drinjo, Jangpeye, Moyago, Pianare, Jangwa, Jangurele, Noemala, Nayanima, Jangni, Pianpuno, Mapiate, Lenny Paytalo, Jangbia, Mandanija, the Ulu Tiabarishi. Sakaina Belemune, address the council, Tessa Jang Tony Rajao, Noemala Lieniti, Dida can Pidu, Natang Lao Sibi Shang Yarelo, Belemune, Dida Canisiani, Diavare, Edisa Janga, Bigger Autobala Grega, Belemugani Satinga, Yemabe, Nebeko, Sajang Tony Apibi, Akun Noemala, Asama, Yemabe, Mune, Gabine, Digong Jare Sigani, Belemubako, Sajang Pianle Lara, Ludida Caniga Piovare, Sajang Udi Dola Gere, Jare Pide, Mintime Bay, Chowna, Lepagan, go go go, Norgan, Nueshao, Miago, O now, Zavazi, Diagon, Dongan, Noyu, the Bego, Limito, Tando Dai, Minigon, Teye, Jumbogo, Injinsu, Juaruga, Bidu, Natan Lao, Sibi, Tinshaw, Niarelo, Dida Kenniga, Biobare, Noemala, Lieni, Nigin, Sun and I, Logale, Sigonsi, Sajang, Piatan, Dolagate, Lamango, Bidumia, Piatan, Dola Jama, Mindbog, Gwebi. ချောင်းနဲ့အရွယ်မင်္ဂလင်းရဲ့တအူးနဲ့ပြည်သူတုံးထိခိုက်တဲ့ရရှိခဲ့လို့ပလဲပြည်သူကာကွယ်ရေးအဖွဲ့ခေါင်းဆောင်တို့ကပြောပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်တုံဆင်ဘိုးဘိုးကြီးနတ်နန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအသက်အန္တရာယ်ပေးကင်းရှင်ရေးအတွက်ပွဲထိုးဆုတောင်းရရချေတာတွေများလာတယ်လို့ဒေသခံတွေကပြောပါရယ်။တီဘောမြို့မြောက်ဖက်တုံဆင်ကျေးရွာနံပါတ် 東線ボボジンナナンゴアウドバラ25ရက်နေ့မှာကြောင်မဲမျိုးခမာယာ952နဲ့အောက်တိုဘာလ31ရက်နေ့မှာခမာယာ903နဲ့တက်အတိုင်းဝိုင်းတွေကလာရောက်ပွဲထိုးခဲ့တာလို့ဒေသခံတွေစီကနေသိရပါဗျ။မြောက်ပိုင်းညီနောင်မဟာမိတ်တုံးဘွဲကအောက်တိုဘာလ29ရက်နေ့ကနေစတင်ပြီး10နှစ်ခွန်စစ်စင်ရေးဆင်နွဲကရှမ်းပြည်နယ်မြောက်ပိုင်းရှိစခန်း 102ပါတင်ဆက်ရမိခဲ့တယ်လို့ညီနောင်မဟာမိတ်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့မှာထိုင်းနိုင်ငံသားပိုင်အထည်ချုပ်စစ်ရုံးတစ်ခုမှာအခမ်းပိတ်လောင်ခိုင်းစီခြင်းခံနေရတဲ့မြန်မာအမျိုးသမီး10ဦးအတွက်နင့်နာကျေးရရှိဖို့ဆောင်ရွက်နေတယ်လို့မြန်မာအလို့သမားကူညီဆောင်ရှောက်ရေးအဖွဲ့ ထိုင်းနိုင်ငံသားပိုင်အထည်ချုပ်စစ်ရုံးမှာအလုပ်လုပ်ကင်ဖို့အတွက်ဘန်ကောက်မြို့ကိုစကိုင်းနဲ့ပဲခူးတိုင်းတို့ကနေရောက်ရှိလာတဲ့မြန်မာအမျိုးသမီး10ဦးဟာအခမ်းပိတ်လောင်ခိုင်းစီခြင်းခံနေရတာတွေနဲ့လုံအားကောင်းမွန်ဖြတ်ခံရတာတွေကြောင့်မြန်မာအမျိုးသမီး10ဦးကခုနှစ်ဦးဟာနေထိုင်ခွင့်နဲ့အလုပ်လုပ်ခွင့်အထောက်အထားစာရွက်စာတမ်းတွေရှိပြီး3ဦးကတော့အထောက်အထားနဲ့စာရွက်စာတမ်းမရှိပါဘူ
ကျောင်းကလာဖြစ်ပေမဲ့အလုံသမားရှားပါမှုတွေကြောင့်စပားရိတ်သိမ်းမှုအခက်ကြုံနေရတယ်လို့မွန်ပြည်နယ်ရေးမြစ်နယ်တွေကတောင်းသူတွေကပြောပါရယ်စစ်တပ်အာဏာသိမ်းပြီးကတည်းကအလုံကိုင်နေရှားပါလာတာကြောင့်တစ်ဖက်အိန္ဒိယနိုင်ငံနေဖြစ်တဲ့ထိုင်းနဲ့မလေးရှားဘက်ကိုတွားရောက်လုပ်ကင်ကြရတာကြောင့်တာဝန်လုပ်ငန်းခွင်မှာအလုံသမားရှားလာတာလို့တောင်းသူတယောက်ကပြောပါရယ် အရင်ကနေစာအလုံသမားတယောက်ကိုကြက်9000လောက်ကြတဲ့ပေမဲ့အခုချိန်မှာတော့ကြက်1000ခွဲအထိပေးတာတောင်လုံးမဲ့သူမရှိဘူးလို့ဆိုပါရယ်တောင်ရစဘာကိုရေးမြို့နယ်ထဲမှာတခြားရာသီပေါ်အသီးနှံနေကြမှာအများဆုံးစိုက်ပျိုးကြပြီးတောင်သူတွေကတပိုင်းတနိုင်ဝန်းစာရေးအတွက်စိုက်ပျိုးကြတာဖြစ်ပါရယ်အဲ့ဒီပြင်တောင်ရစဘာတွေဟာစဘာဖြတ်ပိုးတွေကြောင့် ပျက်စီးဆုံးရှုံးခဲ့ရတယ်လို့ရာသီဥတုထံကြောင့်လည်းစဘာအထွက်နှုန်းတွေကျဆင်းလာတဲ့ကြောင်ရတယ်လို့ဆိုပါရယ်ရှင် တနင်္သာရီတိုင်းရေဖြူမြို့နယ်ကံပေါက်ရွာအဝင်ကစစ်ကောင်စီတပ်စစ်ဆေးရေးခိတ်မှာနိုဝင်ဘာလ၄ရက်နေ့ည၈နာရီလောက်မှာတနက်ပစ်ခတ်တံတချို့ထွက်ပေါ်ပြီးတဲ့နောက်အမျိုးသား၃ယောက်အဖမ်းခံရတယ်လို့ဒေသခံတွေစီကနေသိရပါရယ်
Pansi Kanyare, Muda, Tonyaha, Gambau, Making Yakwagani Pijabi, the Nathan Jare, yes, I dream when Jere, a chain, yes, I nego, Sikansi, Daga, when y'all be Pansi Dora Pidelo, Yemi and Dreshi to Diaga Biobare, A Sika, Sigarine, yes, I ma, when Pandora Pibi, Danya Long Sigari, Yarema, Batuani Ralu, Gambau, Diaga Biobare. Erin Yamabe, Gimbani, Sikansi, Gaga, Gambauzi, and Nima Dure, Bidre Yemhane, Yemo Baladu, the Chocole, Lemoma, Dutausizige, Lutiavare. Dinino Malanga, Nimaro, Gambau Jio Adema, Dida Kenny, Boma, and Dindola Nijare, Ludida Kenny Gabiobare, Gambau Yago, Sikansi, Daga, Sanga, Singing, Loma Baitara, Sela Johnny, Pipation.